ဒီနေ့ကျွန်တော်တို့ရဲ့ပြည်ထောင်စုတမရမြန်မာနိုင်ငံတော်တမရဤကိုစားပြိုင်ပွဲကျင်းပရေးဦးစီးကော်မတီနိုင်ငံကဒုတိယတမရဦးညံထွန်းမှအမှာစကားမိန့်ကြားဖွင့်လှစ်ပေးနိုင်ပါယံဂါရဝမြို့တင်ပြအပ်ပါတယ်ခင်ဗျာ मिंगला वाखन्या भिगने चिंपारे नसे खोने चिम्याओ अशे डाउ आशा आगजा ब्याइमुए खुएमुए खानागु च्वायाओ लाजारे लेजा अबादो जिरांजु तमरा म्यामानेंगानो नेंगानो तमराजी उतेंसेने जनी डॉकेंकेंवे लाओ पीदु डिमोक्रेटे तमरा नेंगान तमराजी ने जनी ते यो पीदु तमरा नेंगान खाई नेंगान रूमा ဒုတိယဝန်ကြီးချုပ်များဘရူနိုင်းနိုင်ငံအိမ်ရှိမင်းသားပြိုင်ပွဲဝင်အရှိတောင်အာရှနိုင်ငံအသီးသီးမှအစိုးရအဖွဲ့ဝင်ဝန်ကြီးများပြည်တော်စုအစိုးရအဖွဲ့ဝင်ဝန်ကြီးများနဲ့ဒီနယ်တိုင်းဒေသကြီးဝန်ကြီးချုပ်များပြိုင်ပွဲဝင်နိုင်ငံများမှအမျိုးသားအိုလံပစ်ကောင်စီဥက္ကဋ္ဌများနိုင်ငံတကာအဖွဲ့ချုပ်အသီးသီးမှဥက္ကဋ္ဌအတွင်းရေးမှူးများဒိုင်းကောမတီဥက္ကဋ္ဌများ เซเบสัญญาจ้วงเจินดูปัญญาရှင်များใหญ่มวยโกดาวินยูจิ้นปาเป้จาแม่เทคนิคอลไดเรคเตอร์များเนี่ยไดจูรีများใหญ่มวยဝင်နိုင်ငံအသီးသီးမှအုပ်ချုပ်သူနီးပြများเนี่ยใหญ่มวยဝင်အားကစားသမားများသတင်းဌာနအသီးသီးမှမီဒီယာများအားကစားကိုချစ်မြတ်နိုးကြတဲ့အားကစားဝါသနာရှင်များခွင့်မွေးအခမ်းအနားကြီးကိုကြည့်ရှုအားပေးနေကြတဲ့ နိုင်ငံတော်ဝန်လုံးကမိဘပြည်သူများအားလုံးကိုကိုယ်စိတ်နှပြကျမ်းမာချမ်းသာကြစေရန်ဆုတောင်းမေတ္တာပို့သလျက်နှုတ်ခွန်းဆက်သားအပ်ပါတယ်မြန်မာနိုင်ငံအနေနဲ့1969ခုနှစ်ဒုတိယအကြိမ်အရှိတောင်အာရှကျွန်းဆွယ်အားကစားပြိုင်ပွဲနဲ့1969ခုနှစ်ပြင်ဆင်မအကြိမ်အရှိတောင်အာရှကျွန်းဆွယ်အားကစားပြိုင်ပွဲကိုအင်ရှင်အဖြစ်လက်ခံကျင်းပခဲ့ပြီးနောက်ပိုင်း ယခု28ခုနှစ်ကြာမြောက်အရှိတောင်အာရှအာကစားပြိုင်ပွဲကိုလေးဆယ်လေးနှစ်အကြာမှာတတိယအကြိမ်အင်ရှင်အဖြစ်လက်ခံကျင်းပခွင့်ရရှိတဲ့အတွက်များစွာဝမ်းမြောက်ဂုဏ်ယူပါကြောင်းဒီတော်စုသမရမြန်မာနိုင်ငံတော်အစိုးရနဲ့ပြည်သူတရလုံးရဲ့ကိုစားပြောကြားလိုပါတယ်ဒီကနေ့ကဘာမှာအာကစားဟာထိရောက်ကောင်းမွန်တဲ့တန်တမန်လမ်းကြောင်းတစ်ခု နိုင်ငံတကာရဲ့ဂုံတိတ်ခါမြင့်မားမှုကိုပြည်ပြင်းစွာဟောထုတ်ပြသနိုင်တဲ့နီလန်ကောင်တရားဆိုတာအားလုံးအသိဖြစ်ပါတယ်အရှိတောင်အာရှအာကစားပြိုင်ပွဲအဖွဲ့ချုပ်အနေနဲ့ဒေသတွင်းချစ်ကြည်ရင်းနှီးမှုကျမ်းမာကြံ့ခိုင်တန်ဆွမ်းမှုအာကစားကိုချစ်မြတ်နိုးမှုအာကစားစိတ်ဓာတ်ရှိမှုတို့ကိုဒေသတွင်းနိုင်ငံတွေအကြားအစဉ်အမြဲကိန်းအောင်နေစေဖို့ရည်ရွယ်ပြီး အရှိတောင်အာရှအာကစားပြိုင်ပွဲများကိုကျင်းပခဲ့ကြတာဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့လည်းအာဆီယံနိုင်ငံတွေအကြားအာကစားဖြင့်ချစ်ကြည်ရေးကိုတိုးမြင့်ခိုင်မာစေရန်ဆိုတဲ့ရည်ရွယ်ချက်နဲ့စိန်းလန်းတန်ရှင်းချစ်ကြည်ခြင်း Green, Clean and Friendship ဆိုတဲ့ဆောင်ပုဒ်ကိုချမှတ်ပြီးပြိုင်ပွဲကြီးကိုလက်ခံကျင်းပခဲ့ခြင်းဖြစ်ပါတယ်ပြိုင်ပွဲကြီးကိုအောင်မြင်စွာလက်ခံကျင်းပနိုင်ဖို့အတွက် ပြိုင်ပွဲကျင်းပရေးဦးစီးကော်မတီနဲ့ကျင်းပရေးကော်မတီများတာဝန်ရှိသူများကအတတ်နိုင်ဆုံးပြည့်စုံအောင်ကြိုးပမ်းပြင်ဆင်ထားကြသလိုဆက်ဆံရေးလှုပ်အားပေးလူငယ်များကလည်းကြွရောက်လာကြတဲ့ဧည့်သည်တော်များအားကစားသမားများကိုမြန်မာတို့ရဲ့ယဉ်ကျေးမြူငါမှုယဉ်နီဖော်ရွေမှုတွေကိုပြသပြီးလိုအပ်တာတွေကိုအနီးကပ်ကူညီပေးသွားကြမှာပဲဖြစ်ပါတယ်ပြိုင်ပွဲကိုလာရောက်ကြတဲ့ ဧည့်သည်တော်များအနေနဲ့လဲမြန်မာနိုင်ငံရဲ့ယဉ်ကျေးမှုဓလေ့ထုံးစံများအပြင်အေးချမ်းသာယာပြီးစီကံပြီးဝတဲ့ဒီမိုကရေစီနိုင်ငံတော်တည်တည်ဆောက်ရေးကြိုးပမ်းဆောင်ရွက်မှုများကိုမျက်ဝါးထင်ထင်မြင်တွေ့ခွင့်ရရှိကြမှာဖြစ်ပါတယ်ဒီကုန်းချုပ်အနေနဲ့28ခုနှစ်ကြာမြောက်အရှိတောင်အာရှအားကစားပြိုင်ပွဲဖွင့်ပွဲအခမ်းအနားကိုတက်ရောက်အားပေးကြတဲ့
technical director Yane, Dain Judy Mia, Agaza say that a piene, when Yau Shimbian Jame, Agaza the Mamiane, Yamwe, Aumizwa, Jimba Nayidwe, a pepeka, Jovan, Song Yen Dijare, Dawin Shidumia, a new Yenya Shimia, a Tabinya Shimia, Yamwe the Nimiago, a chainet, the Yini, the Dintoli, Pijame, Media Mia, Ahalongo, a two Jesu Tinshiba Jong. Your